ချစ်ဆိုတာရဲ့ချစ်ရသူကကေလွန်ရတယ်ဒီနေ့ရလေးမှာပြောဘူးခဲ့တဲ့သူတို့ချစ်တွေမေ့နေပြီလားပြန်လာမေ့ပြောခဲ့ဘူးသူရဲ့အခုတော့လေလေအညာသားကြီးကိုပြစ်သွားပြီပေါ်လေဒီနေ့ရလေးမှာလွမ်းသွားလေးတယောက်တယောက်ထဲထိရန်နေဒါပေမဲ့လေမင်းပြန်လာလို့မျိုးမင်းပြန်လာမဲ့ရကိုစောင့်ကြိုနေရင်တည်းကငါလွမ်းနေတာဒီသချင်းလေးနဲ့မင်းကြားနိုင်မှာပါ